Chapter 2 Mathematical Induction Ma is number 3 le ho tat ji ya. Okay, is number 3 me gon phan me. Use the mathematical induction principle. Me gon ga mathematical induction principle ko atong pyu bi lo atong cha bi lo prove that tat ti pya ya me. Ba ko tat ti pya ya ma ro di kha sin ma lo statement li ya thu san ne sa tawat digita tawat. 3 power n minus 1 is a multiple of 2. Semaku mietaja lady statement ma semaru for all natural number n. The power king along to a man can jump that the judgment statement lady 3 power n minus 1 is a multiple of 2. Only 3 power n minus 1 legal shenai mare. Bayar also a multiple of 2. 2 is zadoge, madibesra, nikke zadoge. နည်းနည်းမြောက်ထားတဲ့ဂိမ်းဒီပေါ့နည်းလေး၆ရှစ်စဉ်ဆက်နေစက်လေးနှစ်ကဲဇာတော့ဂိမ်းကြီးဖြစ်ကြောင်းတတ်တည်ကြချင်တာပါစမလို့အေးစမဲ့1နဲ့2နဲ့တော့ငါတင်ချတင်ကေတာသေးတဲ့နေပဲပါတယ် Let P or N denotes the statement 3 power N minus 1 is a multiple of 2. Step 1 for n equal to 1 ma man kan chang tat ti pya me ai kha ma sian ma pyo tha le sian ma ga tat ti pya so yi l s r h s ne pya lo pyo de hote di ma le l h r h s chi ba de samou tin cha ma is di ba ro min no ti ba de is di ni nya chin me hote ho da so yi ni nya chin ye ba ba chan ma 3 power n minus 1 shi de ni nya chin ye nya ba chan lo twat sian ma lo a multiple of 2 shi de ဆိုရင်တော့တွက်စရာမလိုဘူးပေါ့เนาะသင်္ကေတဆိုတော့ဆင်မောက်တက်ပြီးမှာပေါ့ဒါဆိုရင်ဆင်မောက်ဘယ်ဘက်ချမ်းကိုတွက်ပြီးရမယ်တာဝန်ရှိရယ် ညာဘက်ချမ်းကိုတီးတဲ့အရင်ဆက်မှာတွတ်တွတ်ဆရာမလိုဘူးဒီညာလေးမှာဆရာမကခွဲဆောက်ကွန်ပလီနဲ့စာလေးကတ်ရေးပြီးလိုက်အောင်မယ်ထွက်လာတဲ့နှစ်ကိုပြန်ညှင်းတာဒီ wish ထွက်လာတဲ့နှစ်သည်is a multiple of 2ဖြစ်ပါလေဒါကြောင့်မို့ဆရာမကLHS equal to RHS ဆိုတာကိုတကူတကရေးစရာမလိုတော့ဘဲနဲ့တခါတည်းနှိခုံးထုတ်လိုက်တယ် The statement is true for n equal to 1 ပထမအဆင့်ပြီးပါပြီ။ဒီဒုတိယအဆင့်သွားမယ်။ဒုတိယအဆင့်ကဘာရင်ဆုံးလို့တော့အရှောင်းစ်အရင်ဆုံးလုပ်မယ်။ပေးထားတဲ့ statement ကြီးဒီ n equal to k မှာ man can count a shams လုပ်မယ်။ ရင်းမယ်အရင်တိုင်းပဲ။ A shams that the statement is true for n equal to k. ဒါဆိုရင်ဟောဒီပေးထားတဲ့ statement ကြီးမှာဟောဒီ n Okay, Dalia, you saw the inducted hypothesis. Ngalo de ke tati pya ma ga n equal to k plus 1 go tati pya ma ho. Example, we will have to prove that. Ngalo tati pya go pya ya ne. The statement ji ga n equal to k plus 1 to a man gan chao pya go pya ya ne. Alo pya ya ne ya ma badu go tong juwa me lu se ma pyo tha ro. Se ma ro hori ma ye ge re inducted hypothesis ko tong go tong ya ne. ແລະဒါဆိုရင်ဆ્યામာနောက်တစ်နေ့နာကူတော့မယ်เนาะနောက်တစ်နေ့နာကူတော့မယ်ဆိုရင်ဆ્યામာထုံးစံအတိုင်းပဲဒီဘက်စာမျက်နှာလေးကိုမမြင်ရမှာဆိုတဲ့အကြောင်းကိုဟောဒီစာကြောင်းလေးကိုအရင်ဆုံးဟိုဘက်မျက်နှာမှာတွားရေးထားလိုက်တယ်ဒါလေးရေးထားလိုက်တယ်ဒါလေးဒီမင်းတို့ရေးကြမလို့เนาะဆ્યામာကရေးတာဒါဆိုဆ્યામာအခုတက်တည်ပြမှာဒီ n = k + 1မှာတက်တည်ပြမှာဟုတ်ဒါဆိုရင်ပြမယ်ဆိုရင်ဆ્યામာတို့ဒီဟောဒီညီမကြီးရဲ့ ညာဘက်အချမ်းလေးကိုတော့တက်တည်ပြကြမလို့ဘူးရောညာချင်းရဲ့ဘသူ့ကိုပဲတက်တည်ပြမှာတော့ဘယ်ဘက်အချမ်းကိုပဲတက်တည်ပြမှာဒါကြောင့်မလို့အရင်ပုတ်စာရုံးကဆင်မ RHS ဆိုပြီးအရင်တက်တည်ပြခဲ့ပေမဲ့လည်း
အခုတော့စသားကြီးဖြစ်နေတဲ့ကြောင့်လို့ဆင်မမှာပြလို့မရတော့တဲ့ကြောင့် LHS ကိုပြမယ်ခင်ဗျာလေးမှာဗားလေးထည့်လိုက်အောင်မယ်တော့ K+1 လေးထည့်လိုက်ပါပေါ့အဲအဲ့ဒါလေးကိုဆရာမကမရရအောင်ပြမယ်တောင်းရဆရာမတို့တောင်းဝင်အဲ့ဒီခါမှာဆရာမတို့ဒီဘယ်လိုအသုံးပြုရမလဲဟိုမှာခဏခဏပြောရင်နော်ဒီကိစ္စကိုဟောဒီ3 power k minus 1 is a multiple of 2ဆိုတဲ့ inductive hypothesis အရှုံးစာကြောင်းလေးကိုသုံးလို့သုံးရမယ်မသုံးလို့မရအောင်ဒါကြောင့်မို့ဆရာမတို့ဟောဒီ equation ထဲမှာ3 power k minus 1ဆိုတာမပါပါအောင်လုပ်ရမယ်အဲ့ဒါမှာဆရာမဒါလေးကိုယူသုံးလို့ရမှာမဟုတ်ရင်ဆရာမယူသုံးလို့မရအောင်ဒါဆိုရင်ဆရာမဖြစ်အောင်လုပ်ပေးမယ် 3 power k plus 1ရဲ့အဓိပ္ပာယ်မင်းတို့သိမယ်လို့ထင်နေအခြေတူထပ်ကိန်းတွေကိုမြောက်ရင်ဆရာမတို့အခြေအမူလအတိုင်းထားပြီးထပ်ကိန်းတွေကိုပေါင်းမရတယ်မလားဒါကြောင့်မို့ထပ်ကိန်းတွေပေါင်းထားတယ်ဆရာမထညွန်းလို့ပြောရမယ်နော်ပြောင်းလိုက်မယ်ထညွန်းတွေကိုပေါင်းထားတယ်ဆိုတဲ့သဘောကဆရာမတို့အခြေတူလို့ဆရာမဒီလိုလေးခွဲရေးလိုက်မယ် 3 power k into 3 power 1 minus 1ရမယ်လို့ထင်နေအခြေတူရဲ့ထညွန်းတွေကိုမြောက်ရင်အခြေအမူလအတိုင်းထားပြီးထညွန်းတွေကိုပေါင်းပေးရတယ် great tan လုံးကလေးလာခဲ့မယ်လို့ထင်နေဆရာမကဒီမှာအသေးစိတ်ရေးနေထားတယ် 3 power 1လေးပါတော့3ပေါ့ဆရာမရှေ့မှာပေါင်းရေးလိုက်မယ်ဒါလေးကမရေးလဲရရနော်ဆရာမကမင်းတို့မျိုးစီရင်မှာရှင်းရှင်းလင်းလင်းဖြစ်စေချင်လို့3 into 3 power k minus 1ဒါလေးကိုပြင်ရေးလိုက်တာမင်းတို့သိတယ်ဒီ3 power k လေးကို a လို့ယူဆမယ်ဆို 3a 3 power k လေးကို b လို့ယူဆမယ်ဆို 3b 3b ဆိုတာဘာနဲ့ဘာနဲ့ပေါင်းတာအောင် 2b နဲ့ b နဲ့ပေါင်းတာ 3a ဆိုရင် 2a နဲ့ a နဲ့ပေါင်းတာဒီမှာလဲအဲ့ဒီသဘောတရားအတိုင်းပဲ3 into 3 power k ဆိုတာဒီဘာနဲ့ဘာနဲ့ပေါင်းတာတော့မင်းတို့သိရမယ်ဆင်မခွဲရေးလိုက်တယ်နှစ်နဲ့ဘာနဲ့ပေါင်းတာအောင်ဆိုတော့တင်းနဲ့ပေါင်းတာတော့ဟုတ်ပြီနော်ဆင်မခုနကပြောရင်နော် 3a ဆိုရင် 2a နဲ့ 1a နဲ့ပေါင်းတယ် 3b ဆိုရင် 2b နဲ့ 1b နဲ့ပေါင်းတယ်ဒါကြောင့်မို့ဒီမှာလဲအဲ့ဒီသဘောပဲ3 into 3k ဆိုတော့ 2 into 3k နဲ့ 3 power k နဲ့ 1 into 3 power k နဲ့ပေါင်းတာပေါ့ဒါဆိုရင်ဆီယမ်မကရှေ့ကနှစ်ခုတွဲနောက်ကနှစ်ခုတွဲရေးလိုက်မယ်ဒီလိုက်သူ့ကိုဒီတိုင်းလေးထားတယ် 1 ကိုဖြုတ်လိုက်တော့ 3 power k minus 1ရမယ်ချင်းနေနော်ဒါလေးဒီ great tan တော့ကသဘောတရားယူသုံးတာအခြေတူရဲ့ထညွန်းတွေကိုမြောက်တော့အခြေအမူလအတိုင်းထားပြီးထညွန်းတွေကိုပေါင်းတယ်ဒီသဘောတရားယူသုံးတယ်ဒါလေးကအတူတူပဲဆီမှာ3လေးကိုရှေ့ထားရေးလိုက်တယ် 3a ဆိုရင် 2a နဲ့ 1a နဲ့ပေါင်းတယ်ဆိုတဲ့သဘောတရားလေးယူသုံးလိုက်တယ်ဟောဒီလိုလေးခွဲရေးလိုက်တဲ့အခါမှာဆီမှာတို့ယူသုံးလို့ရပါပြီဟောဒီမှာကြည်စမ်း 3 power k minus 1ကြီးပေါ်လာပြီတွေ့လားယူသုံးလို့ရပြီဆီမှာတို့ဒီ3 power k minus 1ဒီဘာဖြစ်ပြီးသားတော့ multiple of 2ဖြစ်ပြီးသားဒါဆိုဒီရှေ့အကောင်ကော multiple of 2ဖြစ်သလားလို့မေးတဲ့အခါမှာကြည့်လိုက်ပါဦးဘာကြီးနဲ့မြောက်ထားလဲနှစ်ကြီးနဲ့မြောက်ထားတယ်နှစ်နဲ့မြောက်ထားမှာတော့နှစ်ရဲ့ဇာတုကိန်းပေါ့ဟုတ်တယ်မလားသုံးနဲ့မြောက်ထားရင်သုံးရဲ့ဇာတုကိန်းလေးနဲ့မြောက်ထားရင်လေးနဲ့ဇာတုကိန်းနှစ်နဲ့မြောက်ထားမှာတော့နောက်ကဘာကိန်းပဲလာလာနှစ်နဲ့မြောက်ထားမှာတော့နှစ်ရဲ့ဇာတုကိန်းဒါကြောင့်ဆရာမဒီလိုလေးရေးပေးတယ်စာပုံစံလေးအစ်စ်ဖြစ်သွားလို့2 into 3 power k is a multiple of 2ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့နှစ်နဲ့မြောက်ထားတဲ့အတွက်ကြောင့်မို့ဟောဒီရှေ့ရတွဲလေးကတော့တေးကြတယ်နှစ်ရဲ့ဇာတုကိန်းလေးပါ။ဟောဒီ3 power k minus 1လေးကတော့ဆရာမတို့ကြိုတင်သတ်မှတ်ခဲ့တယ်ယူဆခဲ့တယ်။အရှုံးစေးဖြစ်တဲ့ကြောင့်မို့3 power k minus 1လေးကလည်း is a multiple of 2ပါ။ရှေ့ရတွဲလေးကလည်း multiple of 2နောက်ရတွဲလေးကလည်း multiple of 2ပါ။ဒီနှစ်ခုရဲ့ပေါင်းခြင်းကိုဖြစ်ပေါ်စေတဲ့ဟိုးထိတ်ဆုံးကဘယ်သူတုံးဆိုတော့ holy 3 power k plus 1 minus 1ကြီးကလည်းတေးကြပြီပေါ့ is a multiple of 2သူတို့နှစ်ခုရဲ့ပေါင်းခြင်းကိုဖြစ်ပေါ်စေတဲ့ဟိုးထိတ်ဆုံးစာကြောင်းကြီးကလည်းပဲ is a multiple of 2နှစ်ရဲ့ဇာတိုကိန်းပဲဖြစ်တော်မှာပေါ့ဒါကြောင့်မလို့ဒီ statement လေးဟာလည်းပဲ n equal to k plus 1အတွက်မှန်ကန်ပါတယ်အချက်နှစ်ချက်လုံးပြည့်စုံသွားပြီဆိုရင်တော့ဆင်မ conclusion ထုတ်လိုက်တယ် my principle of mathematical induction သဘောတရားအရာပေးထားတဲ့ statement ကြီးဒီ for all natural number n သဘောကိန်းအားလုံးအတွက်ကိုမှန်သွားပါပြီဒီပုံစံတိုင်းလေးပဲဆင်မဒီလုံးဝတွက်တဲ့ style လေးကိုမပြောင်းသွားဘူးမမိစေချင်တဲ့အတွက်ကြောင့်လို့ဒီနားလေးရှင်းပုံရှင်းနည်းလေးတစ်မျိုးလေးဖြစ်သွားတယ်ဘာကြောင့်တစ်မျိုးလေးဖြစ်ရလဲဆင်မပြောရင်တော့ဟောဒီ3 power k minus 1 is a multiple of 2လေးကို
ဘာကိုလုပ်ရမှာတော့အတုံးကိုချရမှာဖြစ်တဲ့အတွက်ကြောင့်မို့ဆရာမတို့ဒီသူ့မပါပါအောင်လုပ်ရမယ့်တာဝန်ရှိတယ်အဲ့ဒါလေးတော့သိရအောင်โอเคဒါဆိုရင်ဆရာမတို့ example 3ပုဒ်တိပြီးသွားပြီကဲဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်